ဆိုးလောက်ရှာမလို့အခုကျွန်တော် MTV တွေတပုတ်ချင်းစီတွန်တင်နေတယ်အဲတင်နေပြီးတော့မှအဲ DVD အခွေလေးလည်းလုပ်နေတယ်ပေါ့နော် DVD ခွေကတော့လည်းကြာအောင်ပဲပေါ့အခုတော့ရသလောက်ပြည်သက်နဲ့လည်းအဆက်မပြတ်သွားအောင်ဆိုပြီးတော့မှကျွန်တော်အဲ MTV တွေရိုက်ပြီးတင်ပေးနေပါတယ်အောင်ယူလေးစားနေသူဟာမေးမှာပဲနော်ဒီနေ့နာမည်ပေးတာပဲနဲ့ချိန်လေးတော့ကျွန်တော်26ထဲမှာတော့အဆုံးသားပဲ26ထဲမှာပေါ့နော်အဓိကလုပ်မယ်လို့ကျွန်တော်စမ်းစမ်းဆုံးပြထားတယ်အဲချင်းနေတယ်တစ်ချက်ပို့ပြီးတော့ကာလာမတူအောင်ပေါ့နော်ဆိုခဲ့ဘူးတဲ့ဟာရင်းနဲ့လည်းမတူအောင်ပြိသက်ကလည်းအကြံပေးတယ်လေအဲဒါမျိုးတွေပဲဆိုတယ်ဆိုတော့သူတွေလည်းရိုးချင်တယ်ပြုံးတယ်ဒါပေမဲ့ကျွန်တော်အထက်နိုင်ဆုံးပြောင်းနေတယ်အဲ့အတွက်လည်းအချိန်ပေးအောင်ပါဘူးနော်ချက်ချင်းဝုန်းနဲ့ပြောင်းလို့မရခုမကူရေးရဆိုတော့လေဒီပုံစံမထွက်တာပေါ့နော်သူများရှာဝဲဆိုရင်တော့ပြောင်းသွားမှာပါဒါပေမဲ့ပေးမဆိုရေဆိုတီထုတ်ဖန်းထမတောင်းတပါပါဖြစ်ရခဲ့ပြီဆွေးများနေတာခံတဲ့ချိန်ကိုမေးတော့ကွာအဆွေးတော်ကိုဖြစ်သွားတယ်ပြောပြောတော့အရင်တော့ကတော့ကျွန်တော်အသေးခွဲရမ်းများတယ်ကိုနိုင်ခဲ့တဲ့ main key ဆိုတာရှိမှမရှိပါနော်မရှိတော့ပြီးတော့ကိုကအဆွေးတော်ကိုဖြစ်သွားတဲ့အတွက်ကြောင့်ရေးတဲ့နေရာမှာဆိုးတဲ့နေရာမှာဒါကပဲအတန်သွားတာပါနော်ကျွန်တော်ကြာလာတော့အကြည့်ဖြစ်သွားတယ်ကျေတော့ခုလိုမျိုးဒီအခုလူငယ်တွေမျိုးမျိုးတွေဆိုတော့ခုကခုမှမနေပြန်ကြိုးစားရတယ်အများကြီးပြန်နားထောင်ရတယ်အဲ့တော့ဒီကာလာပြန်ချိန်မှုဆိုတာတော်တော်အချိန်ပေးပြီးတော့မှဖြစ်မှာကျွန်တော်အထင်တော့တကယ်တမ်းနိုင်ငံလုံးနဲ့တိုင်းနိုင်ငံဆိုရင်တော့ကြွေကပြည့်စည်နေကျွန်တော်ပေါက်တာပေါ့နော်နောက်ပိုင်းမှာကျွေးပျက်စီပောက်ပြီးတော့မှထမုံဆိုတာကိုသိသွားတော့မှထမုံဘာရှင်းနေဆိုသေးလဲဆိုတော့တကယ်တော့အဲ့ကျွေးပျက်စီရဲ့အရှိမကပုတ်တရားကျော်တော့ရှိတယ်ဒါပေမဲ့မထိရဘူးနော်ကိုကျွေးပျက်စီအထက်ကျတော့ဘာဖြစ်သွားလဲတော့မသိဘူးကိုရောတိုက်ဆိုင်သွားလားဘာလဲတော့မသိဘူးအဲထပောက်သွားတာပေါ့နော်ပောက်သွားတော့မှနောက်ချင်းနေတဲ့ထွက်လာတယ်ပြီးနောက်ပောက်တဲ့ဟာတွေကလည်းပောက်သွားတယ်ပေါ့နော်ဟိုကွာကြာလာတော့အရေးတွေရောအရေးသားတွေပါလေကိုကောင်းလာတော့မသိပါဘူးလေเนาะအဲ့တော့ကိုလည်းသိဘူးအဲ့တော့ကျွေးပျက်စီလေးပောက်ပြီးတော့နောက်ပိုင်းမှာသရှင်တော်များထပ်ပေါက်လာတယ်ပေါ့နော်ဥမာအိမ်မက်ဆုပ်ထားမယ်လို့ရိုးရိုးလေးလို့ဝေးသွားမှလို့ပောက်ပါတယ်ခင်ငါလုံးသားကနေချီသွားတယ်အမိတ်မလာနေရဲ့ပြောနေပါစေထုတ်မှတ်ပြပါတော့ကျွန်တော်ဖီချာရင်လဲမယ်တင်တယ်ဖီချာရင်ရှော့လိုက်မယ်ရင်အဖို့တော့ကျွန်တော်၄ယောက်ထည့်တယ်ပေါ့နော်ကလေးရဲ့ရန်နာမိုင်ရဲ့ GK ရဲ့ဆန်ရဲ့ပေါ့နော်တယောက်ထည့်ဒါပေမဲ့ခုအပုတ်မှာတော့တယောက်နှစ်ယောက်လောက်ပဲကျွန်တော်အခုခွေမှာတော့တယောက်နှစ်ယောက်လောက်ပဲထည့်မယ်လို့စဉ်းစားထားရတယ်ကျွန်တော်ကဒီ live ကဒရမာဆန်နေပေါ့နော်တော့ဆန်တော့အခန်း16ပေ10ပေအခန်းလောက်နေတဲ့မှာကျွန်တော်နေပြီးတော့မှကျွန်တော်နေတာပေါ့နော်တယောက်ချင်းနေတည်တယ်ရေးတယ်ဒါကြီးကအားနှစ်လောက်ကြာသွားတယ်။အားနှစ်6နှစ်လောက်ကြာသွားပြီးတော့မှကျွန်တော်အပြင်လေနဲ့ထိတာပေါ့။ထိတော့မှသချင်းတွေကျွန်တော်တင်နိုင်တယ်။အဲ့တော့ကမီဒီယာတွေကလည်းဖြစ်မစားသေးလေ။ online တွေပါရတယ်မတွင်ကျယ်သေးဘူးဆိုတော့ကျွန်တော်တို့ကချင်းလောက်တဲ့သူတွေကဖွင့်မထုတ်နိုင်ရင်အဲ့ချိန်တော့ဖွင့်မထုတ်နိုင်ဘူးဆိုရင် short ရှိရပါတော့။အဲ့တော့ကျွန်တော်ချင်းတွေရှိပေမဲ့လည်းကျွန်တော်အပြင်မရောက်ဘူး။ဒီလိုကြာလာတဲ့အချိန် social media ပြင်ကျလာတဲ့အချိန်မှာကျွန်တော်ချင်းတွေတင်လာတယ်တင်နေမှကျွန်တော်တချင်းကျွဲပျက်စီပောက်ပြီးတော့မှတခြားအပြင်ကနာမည်ကြီးတာအဆူတော်တွေနဲ့သိရတာကျွန်တော်ရဲ့ဆွေမျိုးထဲမှာလည်းအဆူတော်တွေမရှိဘူးဘာမှမရှိဘူးအဲ့တော့ကိုတူကိုတာစနစ်ပေါ့နော်ညိုချိုးပြီးငါကိုလောင်းလိုက်ရေပေါ့နော်ရေပေါ့နော်ငါကပြောညံသူပါမေးရဲ့ကဘာမှမထိုက်တန်သူပါဖြစ်တို့တင်လို့ကိုကစပြီးတော့ဒီအမှုပညာလည်းလုံးလုံးနဲ့ဝင်ကြတဲ့ကကိုအရှိတ်ကိုကြည့်ခဲ့ရတာနောက်ပြန်ကြည့်ကြောရိုးပဲရှိအောင်နော်ကိုကြောရိုးကကိုရဲ့ထူထောင်စရာဟာပဲဆိုတော့နောက်ဆက်ဆက်သွားမယ်လမ်းကြောင်းတွေရတယ်ကိုကြောရိုးပဲကိုပြေးပြီးတော့ကိုသွားအောင်ပါပဲလေအဲ့တော့တရားရောက်ကိုအမိသဟဲပြုတ်ပြီးတော့ရက်တည်မယ်ဆိုရင်အဲ့တရားရောက်မရှိတော့ရင်ကိုကချက်ရှုံးသွားပါတော့နော်အဲ့တော့မဟုတ်ဘူးကိုခြေတိုင်းအိမ်ကိုခြေတိုင်းအိမ်နဲ့ကိုကနေမယ်ကိုကြောရိုးနဲ့ကိုပြေးပြီးတော့ဆက်သွားဖို့ပဲပြောချင်ပါလေခန်းတဲ့ချိန်ကိုမေးမင်းပြောတဲ့ချစ်တယ်ဆိုတာပြည်သက်တွေကိုကမင်းဆူတောင်းပေးတယ်အခုကိုဖျားပြီဆိုရင်ပြည်သက်တွေထမ်းမှလည်းကိုကြောက်နေတာဟုတ်ဆိုကိုဖျားလို့အချင်းညာမလုံးနိုင်ဘူးပြည်သက်ပါဆက်ထားနေကိုလုံးလို့ချင်းနေပြည်သက်နားမထောင်နိုင်တော့ဘူးအဲ့တော့ပြည်သက်ကျမ်းမာရေးကောင်းနေမှာရှိုးဆိုမယ်ဆိုလည်းပြည်သက်လမ်းနိုင်မယ်ဟုတ်လား
အဓိကကျမ်းမာရေးအဓိကပဲပေါ့နော်ပိတ်တော့အားကြောင့်အဲအင်တာဗျူးတော်များမှလည်းဟိုဆူတောင်းပေးလို့ရှင်ကျမ်းမာရေးရောပဲအဓိကထားပြီးတော့ဆူတောင်းပေးပါတယ်အခုလည်းကျမ်းမာရေးရောပဲအဲရာသီဥတုကလည်းမကောင်းရေးလည်းကြီးပါရေးလည်းကြီးဆိုတော့ကျမ်းမာရေးအဓိကထားပြီးတော့မှယူဆချက်ပါလို့ပြောချင်ပါတယ်ချမ်းသာတဲ့ချောလုံးပါတဲ့ရဲ့လိုက်ပါဘာပြောပါနဲ့